အပြင်ဆင်မှုကတော့ဟိုတော့ဥမာကိုယ်ရဲ့မိတ်ကပ်ပြင်ဆင်တော့လကောင်အင်းညဝတ်စားတော့လကောင်ကတော့ကျွန်မအားနေမှာပါအဒါမဲ့ကိုကိုညံနေတလောက်တော့လဲစူးစမ်းလို့ရတာပေါ့နော်ကျွန်မအားတန်တာကတော့တရုပ်ဆောင်မှုကကိုယ်ခိုင်းတဲ့တရုပ်ဆောင်မှုကိုဘာလုပ်တင်လဲဆိုရအတွေ့အပြုံများပါတယ်ကျွန်မအောင်တော့မိသားစုတစ်ခုလိုပဲစဉ်းစားလိုက်ရင်ကိုဒီမိသားစုရဲ့မှာမငြိမ်ညွတ်ဘူးဆိုကြတဲ့ကကြော်စရာတော့မကောင်းဘူးပေါ့နော်နောက်တစ်ခုဒီဝူဟန်နဲ့ပတ်သက်တဲ့ဒီ COVID-19 ဒီ virus နဲ့ပတ်သက်လို့ရှိရင်လည်းဟုတ်ပါပေါ့ပြည်သူတွေကိုအသိပညာပေးတာအားနည်းတယ်လို့ကျွန်မခံစားရတယ်နော်ဟုတ်ပါပေါ့ဘုတ်တီလည်းနေရာကမှာမြင်သာမယ်ဒီလေလိုင်းနေကြားမှာလည်းကြည့်လိုက်တဲ့ TV ဖွင့်လိုက်တိုင်းလည်းဒါသတိပေးတာတွေနိုးစော်တာတွေနော်ရှောင်ရံဆောင်ရံနေနော်ဥပမာတိတ်စိတ်မပူဖို့လိုတယ်ဆိုရင်လည်းစိတ်မပူဖို့လိုကြောင်းစိတ်ပူဖို့လိုရင်လည်းလိုကြောင်းဘာတွေလိုက်နာမယ်ဆိုလည်းဘာတွေလိုက်နာမယ်ဆိုတာတိတိကျကျပြတ်တာတာဒီထက် awareness ဖြစ်ဖို့လိုတယ်လို့ကျွန်မတင်တယ်ဒီ Facebook page မှာတင်တယ်ဆိုတာကိုသွားဝင်ကြည့်မှသိတာလေမဝင်ကြည့်ပြတဲ့လူကမသိဘူးဒါကြောင့်မို့ကျွန်တော်တို့အခုမြင်မြင်သမျှမှာကြည့်လိုက်လို့ရှိရင်လည်းတိတ်လဲစိတ်မပူကြဘူးပေါ့စိတ်ပူဖို့ပြောတာတော့မဟုတ်ဘူးဒါပေမဲ့ပေါ့လို့တော့မရဘူးကျွန်တော်တို့စီမားကလည်းအခုကပေါ့နော် Facebook တုံးလာကြတဲ့ပြည်သူတွေကအများကြီးဖြစ်လာတော့Facebook ပေါ်မှာဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေ post လေးတစ်ခုကတက်လာတယ်ဆိုလို့ရှင်ယုံလိုက်ကြတာပဲပြီးရင်အဲ့အောက်မှာယုံတဲ့အလျောက်ပြောဆိုထားကြတယ်ရစတဲ့အမားကိုတင်ထားတာအမားကိုယုံပြီးပြောသမျှအားလုံးကအမားတွေပဲဖြစ်နေမှာပေါ့နော်ဆိုတော့ကျွန်မအားလုံးကိုပေါ့တိုက်တွန်းချင်တာကတော့လူပုဂ္ဂိုလ်တူတယောက်တင်တဲ့ post ထက်တကယ်ကိုယုံကြည်လောက်တဲ့သတင်းဌာနတွေက post တွေကိုပို့ပြီးတော့လေ့လာပါတချို့သတင်းဌာနဖြစ်တည်တိုင်အောင်အတုတွေလည်းရှိပါတယ်အဲ့တော့တကယ်ယုံကြည်လောက်တဲ့သတင်းဌာနတစ်ခုတည်းမဟုတ်ဘဲနဲ့တကယ်ယုံကြည်လောက်တဲ့သတင်းဌာန၄-၅ခုလောက်မှ confirm အတည်ပြုပြီးမှသာယုံပေးပါလို့ Facebook မှာလည်းကျွန်မသုံးပါ Facebook မှာလည်းသတင်းတွေကျွန်မကြည့်ပါတယ်ဟိုဟာဟိုကျွန်မပြောတာဟို social ဟိုဟာပေါ့လူမှုရေးအနေနဲ့သုံးပြတာတော်နေသွားပြီပေါ့နော်ကိုယ်ပုံတွေလည်းမတင်ပြဘူးသူများတွေဘာတွေလဲလဲလိုက်ပြောဟိုအရင်လိုမိတ်ဆက်စကားပြောနေတာတွေဟိုတုံ့ပြန်ပြောဆိုတာလေးတွေကျွန်မပြက်ကွက်တာတွေတော်တော်များနေပါပြီဆိုတော့မသုံးဖြစ်တာကြတော့လည်းတိတ်မသုံးချင်တော့တာတွေလည်းပါနောက်သတင်းတွေလိုက်နေတော့လည်းဟိုသတင်းတွေကကိုယ်ပုံပြီးစိတ်ဝင်စားစရာဖြစ်နေတော့မှကြာသတင်းဌာနတွေတခုခုလိုက်ကြည့်နေတာအချိန်ကုန်သွားအဲကျွန်မကတော့တကယ်တမ်းကြတော့ဒီလူစုလူဝေးကိုတော့တကယ်တော့ရှောင်မှမှာပဲเนาะဒါပေမဲ့ကျွန်တော်တို့တိုင်းပြည်မှာတော့ case မရှိဘူးပြောလိုက်ရှိတယ်ပြောလိုက်နေတယ်တော့ဘယ်ရမှမရင်မရတော့ဖြစ်နေပါတော့เนาะဆိုတော့အဲဒီကျန်းမာရေးဌာနထုတ်ပြန်သမျှရောဒီကဘာမှာထုတ်ပြန်သမျှရောအားလုံးကိုကျွန်မလိုက်နာပါတယ်ဒီလူစုလူဝေးကလွှဲရင်